မင်္ဂလာပါရှင်။စကောက်စီတက်ရက်လက်ချက်ကြောင့်မူပီနယ်ကြိုက်မြုံမြို့နယ်ဓမ္မတရွာကနေအိမ်300ကျော်မီးလောင်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။စကောက်စီဟာစစ်မြေပြင်မှာဆူဆူရွရွရှုံးနေနေတဲ့အတွက်လူမှုရေးဘာသာရေးပြည်ပခါတွေကိုပုံမူပြီးဖန်တီးလာနေတယ်လို့ရခိုင်အမျိုးသားအဖွဲ့ချုပ် UARAAA ကထုတ်ပြန်ပြောဆိုလိုက်ပါတယ်။ကရင်နေစစ်ပေးဆောင်တွေစားနေရိတ်ခပြက်လက်မှုမရှိစေရအတွက်အတက်အတဲကြားကနေစိုက်ပျိုးရေးလုပ်ငန်းတွေကိုလုပ်ကင်နေကြရပါတယ်စကောက်စီတက်ရဲ့လက်ချက်ကြောင့်မူပီနယ်ကြိုက်မျောမြို့နယ်ဓမ္မတရွာကနေအိမ်300ကျော်မီးလောင်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်ကြက်မြုံမြုံနေကဓမ္မတကြီးရွာကိုစစ်ကောင်စီတပ်ကမတ်လ29ရက်နေ့ကတိုက်ပွဲဖြစ်ပွားတာမရှိဘဲလေကြောင်းရေကြောင်းနဲ့လက်နက်ကြီးတွေပစ်ခတ်ခဲ့ရတာကနေမီးစလောင်ခဲ့တာလို့ဒေသခံတွေကပြောပါတယ်မစလ29ရက်နေ့ညနေ3:00ကျော်မှာမီးစတင်လောင်ကျွမ်းခဲ့တာဖြစ်ပြီးဒေသခံတွေစူးစမ်းပြီးငိမ့်သက်ခဲ့ပေမဲ့မီးများပြီးကူးစက်မှုမြန်လာကြောင်းအခုလိုနေအိမ်တွေအများပြားမီးလောင်ဆုံးရှုံးခဲ့ရတာလို့ဒေသခံတွေကပြောပါတယ်မီးလောင်မှုဖြစ်စဉ်မှာအနီးအနားကျေးရွာတွေကမိတက်ကားတွေလာရောက်မကူညီနိုင်အောင်စစ်ကောင်စီတပ်ဖက်ကတားမြစ်ခဲ့တယ်လို့မွန်ပြည်ဖက်ဒရယ်ကောင်စီ MSFC ကမတ်လ28ရက်နေ့မှာတည်င်းထုတ်ပြန်ပါတယ်။ဓမ္မတကျေးရွာမှာဘေတော်လန်ရဲ့အဖွဲ့အစည်းကမှတပ်ဆွဲထားတာမရှိဘဲအခုလိုလက်နက်ကြီးတွေနဲ့ပစ်ခတ်တာဟာကိုဗင်းရဲစခန်းတိမ့်ပတ်ခံရတဲ့အပေါ်စစ်ကောင်စီဘက်ကမွန်ကရင်နဲ့ပီတုတော်လန်ရဲ့အဖွဲ့အစည်းတွေကိုလက်တော့ပြန်တဲ့အနေနဲ့ရွာတူရွာသားတွေအပေါ်ရည်ရွယ်ချက်ရှိရှိရန်ရှာပစ်ခတ်တာဖြစ်တယ်လို့ MSFC ကထုတ်ပြန်ချက်ထဲမှာရေးသားထားပါတယ်။စကောက်စီရဲ့လုပ်ရဲကြောင့်ဒုက္ခရောက်ပြီးအိုးအိမ်မဲ့သွားတဲ့ပီတုတွေကိုမွန်ပီထဲမှာရှိတဲ့မွန်ပီတူတွေပြည်ပရောက်မွန်ပီတူတွေမြန်မာနိုင်ငံပီတူတွေနဲ့နိုင်ငံတကာအဖွဲ့အစည်းတို့ကလူသားချင်းစာနာမှုအကူအညီပေးအပ်ဖို့မွန်ပီဖက်ဒရယ်ကောင်စီ MSFC ကတိုက်တွန်းထားပါတယ်။စကောက်စီဟာစစ်မြေပြင်မှာဆူဆူရွရွရှုံးနေနေတဲ့အတွက်လူထုကိုအာရုံလွဲစေဖို့ရည်ရွယ်ချက်နဲ့လူမျိုးရေးနဲ့ဘာသာရေးပြည်ပခါတွေကိုပို့ပြီးဖန်တီးလာနေတယ်လို့ရခိုင်အမျိုးသားအဖွဲ့ချုပ် UARAAA ကထုတ်ပြန်ပြောဆိုလိုက်ပါတယ်။စကောက်စီတပ်ဟာနိုင်ငံအနှံ့မှာစစ်စခန်းအမြောက်များကိုနေ့တိုင်းနေပါလက်လွတ်ဆုံးရှုံးနေရတဲ့အတွက်အခုလိုရုံညံ့တဲ့လုပ်ရက်တွေကိုလှုံ့ဆော်လာနေတာလို့ရခိုင်အမျိုးသားအဖွဲ့ချုပ်ကမတ်လ25ရက်နေ့ထုတ်ပြန်ချက်ထဲမှာထည့်တွင်ပြောဆိုထားပါတယ်။ပြီးခဲ့တဲ့မတ်လ19ရက်နေ့ကရခိုင်ပြည်ဘူဒီတောင်မြို့မှာလူမျိုးရေးပြည်ပခဖြစ်ပွားစေဖို့ရည်ရွယ်ချက်နဲ့မွတ်စလင်တွေကအေအေကိုစန့်ကျင်ကြောင်းဇန္နာပြပွဲကိုလှုပ်ခိုင်းခဲ့တယ်လို့မော်တော်မြို့မှာလည်းအလားတူဇန္နာပြပွဲပုံစံမျိုးကျင်းပပြုလုပ်ဖို့စူးစမ်းအားထုတ်နေတယ်လို့ထုတ်ပြန်ချက်ထဲမှာရေးသားထားပါတယ်။ဒါပြင်ရခိုင်ပြည်ထဲမှာစစ်ကောင်စီတပ်ကနေအတင်းအဓမ္မစုဆောင်ထားတဲ့ဘင်္ဂလီလူမျိုးတွေကိုလည်းလွန်ခဲ့တဲ့ရက်သက်တပတ်တွေမှာဖြစ်ပွားခဲ့တဲ့ရတိတောင်မြို့တိုက်ပွဲတွေမှာထဲ့တွင်အုံပြုနေတာကိုလည်းတွေ့ခဲ့ရတယ်လို့အေအေကဆိုပါတယ်။ဒါကြောင့်ရခိုင်ပြည်သူလူထုတွေအနေနဲ့စစ်ကောင်စီရဲ့နိုင်ငံရေးထောင်ချောက်ထဲကိုမကြရောက်သွားဖို့နိုင်ငံရေးအတိတ်သမိုင်းအတွေ့အကြုံတွေကိုတင်ခန်းစာယူပြီးတတိထားနေထိုင်ကြဖို့နဲ့စစ်ကောင်စီရဲ့လုပ်ရက်တွေကိုတတိထားစောင့်ကြည့်ကြဖို့တိုက်တွန်းပြောဆိုထားပါတယ်။ကရင်ပြည်နယ်ဖဖို့မြို့ကိုကရင်အမျိုးသားအစည်းအရုံး KNU ကထိန်းချုပ်လိုက်ပြီးလို့စစ်ရေးအရေးမြစ်တွေကပြောပါတယ်။ဖဖို့မြို့ပေါ်ကစစ်ကောင်စီတပ်ရင်းတပ်စခန်းတွေကိုမတ်လ19ရက်နေ့ကစပြီးကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL နဲ့ပူးပေါင်းတပ်ဖွဲ့တွေကဝိုင်းရံပိတ်ဆို့ခဲ့ပါတယ်။အဒီလိုဝိုင်းရံပိတ်ဆို့ခံရတဲ့စစ်ကောင်စီတပ်သားတွေဟာဖဖို့မြို့ပေါ်ကနေစုခွာသွားပြီးဖဖို့မြို့ကိုတော်လန်ရေးတပ်တွေကဝင်ရောက်ထိန်းချုပ်လိုက်တာလို့စစ်ရေးတပ်အရင်းမြစ်ကဆိုပါတယ်။စစ်ကောင်စီတပ်ဖွဲ့တွေဟာဖဖို့မြို့နဲ့၃မိုင်လောက်ဝေးတဲ့သူတို့ရဲ့ဗျူဟာကုန်းစခန်းတွေစီကိုစုခွာသွားတာဖြစ်တယ်လို့ဆိုပါတယ်။အခုရက်ပိုင်းတွေမှာစစ်ကောင်စီတပ်ဟာဖဖို့မြို့ပေါ်ရက်ွက်တွေကိုလေရင်နဲ့ဒရုန်းတွေအပါအဝင်ဗျူဟာကုန်းတွေကနေလည်းလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အတွက်နေအိမ်အများအပြားထိခိုက်ပျက်စီးခဲ့တယ်လို့ KNU မူတော်ခရိုင်ကထုတ်ပြန်ထားပါတယ်။ထိုင်းကရင်နယ်စပ်မှာရှိတဲ့ဒေါ်နုကူစစ်ပေးဆောင်စခန်းကစစ်ပေးဆောင်တွေ၃ပုံ၂ပုံလောက်ဟာလုံခြုံရေးစိုးရိမ်ရတာကြောင့်စစ်ဆောင်စခန်းမှာပြန်မနေရကြတော့ဘူးလို့စစ်ပေးဆောင်တွေကိုကူညီပေးနေတဲ့တူတွေကပြောပါတယ်။ဖေဖော်ဝါရီလကစပြီးစစ်ပေးဆောင်၃ပုံ၂ပုံလောက်ဟာလုံခြုံရေးအခြေအနေကြောင့်သူတို့ရဲ့နေရက်နဲ့နီးတဲ့နေရာတွေမှာပြန်ပြီးဆစ်ဆောင်ကြရတာတွေရှိတယ်လို့တချို့ကတော့ထိုင်းနိုင်ငံဘက်ခြမ်းမှာရှိတဲ့အမတ်တစ်ကီနီဒုက္ခတဲ့စခန်းထဲကဆွေမျိုးတွေစီမှာ
ตัวยาโคโลนิจายาราจาสเปเชียลต้องปองตะปองเล่าไปสกันเทมาเปลี่ยนในทางจาราลุโดนุกุสเปเชียลกุญยิปีตุติยาวกับเยาวาเร่และตลอดมาท้ายกิยินีเนสต์ชาวมาเกยินีตอนนั้นยิปปังตัดด้วยเนี่ยมิวตินไตปอริจาวไตปอริสตัยพิบวานีบีสกังสิตะกะโดนุกุสเปเชียลสกังกูเลี้ยงงานในลายาปองเจมากูเล่สวยจาร์เอตัวสกันเทมาเปลี่ยนในเยจ่าตีดาลุโดนุกุสเปเชียลสกังกาสเปเชียลติยาวกับเยาวาเร่ ဒေါ်နုကုစပေးဆောင်စခန်းဟာစပေးဆောင်အယောက်9000လောက်ရှိတဲ့စစ်ဆောင်စခန်းတစ်ခုဖြစ်ပြီးလွန်ခဲ့တဲ့2021ဇွန်လမှာစစ်ဆောင်စခန်းကိုစစ်ကောင်စီကလေကြောင်းနဲ့လာရောက်ပုံကျဲခဲ့တဲ့အတွက်စပေးဆောင်တအူးတိုက်ဆုံခဲ့ပူပါတယ်။စစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ဒေါ်နုကုစပေးဆောင်တွေဟာထိုင်းနိုင်ငံဖက်ချန်ကိုတုံးကျိန်တွားရောက်ခိုးလုံခဲ့ကြရပါတယ်။ ရခိုင်ကမြို့နယ်တချို့မှာစစ်မှုထမ်းဥပဒေရဲ့မူဝါဒကိုကျော်လွန်ပြီးစစ်ကောင်စီကအမျိုးသမီးနဲ့လင်းစိတ်ခံယူမှုကွဲပြားတူ LGBT တွေအပါအဝင်လူငယ်တွေကိုစစ်မှုထမ်းဖို့စည်ရင်ကောက်ယူနေတယ်လို့ဒေတာခန့်တွေကပြောဆိုကြပါတယ်။ရခိုင်ပြည်စစ်တွေမြို့မှာရက်ကွက်အလိုက်အမျိုးသမီးနဲ့လင်းစိတ်ခံယူမှုကွဲပြားတူ LGBT တွေအပါအဝင်လူငယ်နေရာကနေ300လောက်စစ်ကောင်စီထံစစ်မှုထမ်းဖို့စည်ရင်ထွက်လာတဲ့အတွက်မီတာစုဝင်တွေအနေနဲ့စိုးရိမ်နေကြရတယ်လို့ပြောဆိုကြပါတယ်။ အဲ့ဒီစီးရင်တွေမှာနေအိမ်တချို့မှာလူငယ်300လောက်ပါဝင်နေတာကိုတွေ့ရပြီးလင်းစိတ်ခံယူမှုကွဲပြားတူလူငယ်တွေနဲ့အမျိုးသမီးငယ်တွေပါပါဝင်နေတယ်လို့လဲဆိုပါတယ်။ကလေးတွေလည်းကြောက်နေကြတယ်။ညာအချိန်မှာလာဖမ်းမအောင်စိုးရိမ်နေရတယ်။စိုးရိမ်မှုတွေကတော့ပြောမပြတတ်အောင်ဖြစ်နေရပါတယ်။တာသမီတွေအတွက်မိဘတိုင်းကစိုးရိမ်တော့ကဖြစ်ကြရတယ်လေ။ ဒီကိစ္စနဲ့ပတ်သက်ပြီးရက်ကွက်အုပ်ချုပ်ရေးမှုတချို့ကိုနရင်ကြရတဲ့တရင်ဌာနကဆက်တွယ်မေးမြန်းခဲ့ရာစစ်မှုထမ်းစည်ရင်ထွက်လာတာမှန်ကန်ပေမဲ့လည်းလူဝင်မှုကြီးကြပ်ရေးလာဝကကပေးထားတဲ့စည်ရင်တွေတာဖြစ်ပြီးစည်ရင်မှာပါတူအားလုံးကိုခေါ်ယူမှာမဟုတ်ဘူးလို့ပြောဆိုခဲ့ပါတယ်။ ရခိုင်မှာရခိုင်တတော်အေအေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲတွေပြင်းထန်နေပြီးရခိုင်ပြည်မြောက်ပိုင်းမြို့နယ်အများအပြားကိုအေအေကတိမ့်ပန့်ရရှိထားပြီးစစ်ကောင်စီတပ်စခန်းတချို့ကြန့်ရှိနေတဲ့စွတ်တွေမြို့အဝင်အထွတ်အားလုံးကိုခရီးတွားလာခွင့်ပိတ်ဆို့ထားတယ်လို့ဒေတာခန့်တွေကပြောပါတယ်။အခုစကတဲ့တိုက်ပွဲမှာတောင်ထက်ဥပဒေကြောင့်ဇာတ်လမ်းတွေထွက်တဲ့ လူငယ်တယောက်အနေနဲ့ကတော့စိုးရိမ်မှုတွေအများကြီးရှိပါတယ်။အခုကစစ်တွေမျိုးကနေတခြားနေရာတွေသွားမဲ့ဆိုရင်လည်းမရတော့ဘူး။ဖမ်းဆီးတာတွေများတယ်။မိမတွေဆိုရင်လည်းတာသမီတွေအတွက်စိုးရိမ်တော့ကရောက်ကြရတယ်။လက်ရှိမှာစစ်ကောင်စီထိန်းချုပ်ထားတဲ့စစ်တွေမျိုးနဲ့ရခိုင်တောင်ပိုင်းမျိုးနယ်တွေဖြစ်ကြတဲ့တန်တွဲ၊မှန်အောင်၊ကြောက်ဖြူတို့မှလည်းရက်ကျေအုပ်ချုပ်ရေးမှုတွေကတစ်ဆင့်စစ်မ
ကနေရက်ကြီးအုပ်ချုပ်ရေးမှုတွေအားလုံးကလည်းပြီးခဲ့တဲ့မတ်လ18ရက်နေ့ကနှုတ်ထွက်စာတင်လိုက်ကြပါတယ်အလားတူရခိုင်ပြည်တောင်ဘက်အစွန်းဆုံးခွားမြို့နယ်မှာလည်းစစ်မှုထမ်းဖို့ရက်ွက်ကြေးရွာတွေအလိုက်မဲနိုင်ရွေးချယ်မှုတွေပြုလုပ်နေပြီးအဲ့ဒီအထဲကမဲပေါက်တဲ့ရခိုင်လူငယ်တချို့ထွက်ပြေးတိမ်းရှောင်နေကြရတယ်လို့ဆိုပါတယ်။ဒီသတင်းကိုနရင်ကြားသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ကရင်နီစစ်ပေးရှောင်တွေစားနပ်ရိက္ခာပြက်လက်မှုမရှိစေရအတွက်အတက်အန္တရာယ်ကြားကနေစိုက်ပျိုးရေးလုပ်ငန်းတွေကိုလုပ်ကင်နေကြရတယ်လို့စစ်ပေးရှောင်တွေကိုကူညီပေးနေတဲ့သူတွေကပြောပါတယ်တတဲ့အပြည့်စုံကိုတော့ကိုပီတာကတင်ဆက်ပေးထားပါတယ်ကရင်နီပြည်ဒီမော့ဆိုနော့ဖက်ချန်ရှိစစ်ပေးရှောင်ပြည်သူတွေစစ်ပေးရှောင်ကာလကြာတာနဲ့အမျှအလူရှင်တွေရှားလာတာကြောင့်စားနပ်ရိက္ခာပြက်လက်မှုမရှိစေရညှို့မြိုင်းအန္တရာယ်တွေကြားကစိုက်ပျိုးရေးလုပ်နေကြတာဖြစ်ပါတယ်ဒီမော့ဆိုနောက်ဖက်ချန်ကစစ်ပေးရှောင်တွေကအခုဆိုရင်စဘာပြန်ဆိုင်နေကြတယ်လို့ဂရင်းနီလူသားချင်းစာနာထောက်ထားမှုအတင်း KHT တာဝန်ရှိသူကအခုလိုပြောပါတယ်အခုဒီတော့ပေါ့နော်လွန်ခဲ့တဲ့နှစ်လောက်တော့လူရှင်တွေနေလာတယ်ပေါ့နော်လူရှင်တွေမလာဘူးအာစာနေရခါပြက်လိုက်တဲ့ခါကျတော့စားစရာလေးပေါ့ဗျာဟိုဟင်းဒီဟင်းရွက်လေးပါလေမျိုးလိုက်ရှာတယ်ပေါ့ပြီးတော့တချို့ကျတော့လည်းစဘာတွေပါလေလဲတွေပါလေပြင်လုံးကြတယ်မိုင်းစီးလျက်သားနဲ့လည်းကျွန်တော်တို့စစ်ပေးဆောင်နေဂယုဒီဇိုင်းနဲ့ဆဆူဆဆာနဲ့ဟိုစာဝတ္ထုတော့ပြန်ရှာကြရပါတော့စကောက်စီတက်တွေကမြေမြုံမိုင်းများပြားကိုထောင်ထားတဲ့အတွက်အန္တရာယ်ရှိနေတယ်လို့ KHT တောင်ဝန်ရှိသူကဆက်ပြောပါတယ်အဲ့လိုမျိုးပေါ့နော်တချို့ပြင်ပြီးတော့လဲလောက်တဲ့ချိန်မှာ
Di mubie mah bu, no mubie mah leh pianlau dek pas sepejam ni. Pianlau ni ni mi cila sosong ni tu, elem yo dah jenama. Jala ya bu, no tumpai lau sibu bu, no. Seta anak tapi nak pi pualar, pi neta kat tapi pueri jau. Di masa nak pi cama sepejam uye tering jau layak sepejam ni caya barai. Dah pianlau pasai tu ye kekeh le prosu nak pi cama sepejam sekamar le sepejam kala jala rane mia. Lucian wilayah Ludamu Nepal tuarai lu sesiapa motoriza kapiuarai proses sesiapa sekarang mah entah susu tungsi lesu sibi entah susu tawa laga tawa sebab sibi sana ye kah kekego pihin aye pihin ni carai lu motoriza kapiuarai. Jika cuma cara ini dengar tawa yang lama ni lu tuju jual biro amyo sijarai wa sebab nenek wa amyai lo matray wa sebab kah le tini le kah cara amyai lo matray dah metro tu lo. ตลาดจานตลาดจานมีรถพลุ่งเนี่ยบ่แต่แม่มีตัวอย่างมันลงในเรือด้วยจ้ารอแค่ชีเราเนาะคาเล่ลงว่ามีชีเราสูงเลยเชี่ยชีเราลูซีน่ามีวันนั้นชีอ่ะมีแบบอย่างว่าอันนู้นเราเชี่ยว่าตัวอย่างลงในเรือดูดีก็รอเยอะขับยาละมูเนจูนี่อะไรลงมาทุยจากกับสุวารีพรุ่งนี้ช่วงสักครั้งก็จะไปช่วงนี้ฮะสกาวซีเล่นในจีบคามูชินีด้วยจ้าก็ส่งจ้าก็ตัวอย่างกูตัวอย่างใส่พิวลูกไก่นี่จ้าอย่าไป และชีกรณีปีมาสเปเชียลอุยนตัยเชตองโจชินิบีตุรุตัชิกาสตานายิคาลูอามูริกาตันนี่แทตันนี่ปุ่มยานาเรลกรณีดูมุเต็มพ่อยมยากุเย่เคซีเอสแอนกะทุบยันทาวาเร สิ่งโอ้จิชูอาบินี่เดนบีบาบิดูอปังชวนลันชมยิจับภาษาเช่นนอกจากดีลุ่ยเชียงมาสามยอดจิชูจับผู้ใจดวงเย่ที่เอเบสสิ่งโอ้ยันนักคนพิบาเช่น